အဲ့တော့ကျွန်တော်ရဲ့ COC Sony ဗီဒီယိုကနေပြန်လဲကြိုဆိုပါရစေအဲ့တော့ကျွန်တော်ခုနပထမဗီဒီယိုမှာပြပြီးပေါ့နော်အဲ့တော့ဒီဗီဒီယိုမှာကျွန်တော်ဘယ်ဟာတွေကဘယ်လိုခေါ်တယ်ဘယ်လိုအသုံးပြုရလဲဆိုတော့ကျွန်တော် selection ပြမှာဖြစ်ပါတယ်အဲ့တော့အိမ်လေးတွေအရင်ရှင်းရအောင်နော်အိမ်လေးတွေအရင်ရှင်းမယ်ဆိုတော့ဒီအလဲကအိမ်ကိုတောင်းဟောင်းလို့ခေါ်တယ်တောင်းဟောင်းကိုကျတော့နောက်ပိတ်ဆုံးမှာ upgrade လုပ်ရတယ်ပေါ့နော် upgrade လုပ်ချင်တယ်ဆိုတောင်းဟောင်းကိုနှိပ်လိုက်ဒီမှာ upgrade ဆိုတာလေးနှိပ်လိုက်သူကဟိုပါပေါ့နော်ပတ်စံပေးရနိုင်မယ်ဒါပေမဲ့လောလောဆယ်မြင်လို့မရသေးဘူးဗျသူကနောက်ဆုံးမှမြင်တာကောင်းတယ်ဒီဘက်ကဓာတ်နလက်နဲ့အိမ်ကိုကျွန်တော် back track လို့ခေါ်တယ်သူကကျတော့လူထုတ်တဲ့အိမ်ဖြစ်တယ်ကျွန်တော်လောလောဆယ်လူတစ်ယောက်ပဲရှိရဒီဘေးနားကဒီ giant တွေပေါ့နော်ဒီအာရှာတွေပေါ့အာရှာတွေလိုအပ်တယ်လိုချင်တယ်ဆိုရင်သူကကျွန်တော်ကသူ့ကို upgrade လုပ်ပေးရမယ် upgrade လုပ်မယ်ဆိုရင်သူ့ကိုကျွန်တော်ကအပန်းရောင်အရေး1000ပေးရမှာဖြစ်ပါတယ်ဒီဘက်ကဒီ go mine ကိုကျတော့ကျွန်တော်တို့ကဘာလုပ်တာလဲဆိုတော့ upgrade လုပ်လို့ရတယ်သူကရွှေထုတ်ပေးတဲ့ set ဖြစ်ပါတယ်ဒီ army ကတ်ကကျတော့ဒါလူတွေထဲတဲ့ဟာလောလောဆယ်အကောင့်30စက်နေအဲ့မှာလူတွေပို့ပြီးစချင်တယ်ဆိုရင်သူ့ကို upgrade လုပ်ရမယ်ပေါ့နော် upgrade လုပ်လိုက်ရင်လူတွေပို့စက်မယ်ဒါကကျတော့အပန်းရောင်ရေးထုတ်ပေးတဲ့ set ပေါ့နော်ဒီဘက်ကကန်နူကကျတော့ကျွန်တော်တို့အိမ်ကိုလာတိုက်ဖက်ရင်ကာကွယ်ဖို့ရန်အတွက်ဖြစ်တယ်သူ့ကိုလည်း upgrade လုပ်ရမယ်ပေါ့နော် upgrade လုပ်ရမယ်ဒီအပန်းရောင်အလုံးလေးကိုကျတော့ Eliza storage လို့ခေါ်တယ်ကျွန်တော်လောလောဆယ် Eliza storage ကဘလောက်ပဲအများဆုံးစန့်လဲဆိုရင်1500ဒီပဲစန့်တယ်အဲ့တော့ကျွန်တော်တို့ကအဲ့ထက်ပိုစန့်ကျင်တယ်ဆိုရင်သူ့ကိုကျွန်တော်တို့ upgrade လုပ်ပေးရမယ်နော် upgrade လုပ်မှကျွန်တော်တို့ကအဲ့ပန်းရောင်ရည်တွေပို့ပြီးမှထည့်လို့ရမှာဒီဘက်ကရွှေကန်းလည်းအတူတူပဲလောလောဆယ်1500ပဲစန့်တယ်အဲ့ထက်ပိုပြီးစန့်ရင်သူ့ကို upgrade လုပ်ပေးရမယ်ဟုတ်နော် upgrade လုပ်အမှပို့စန့်မှာပေါ့ဒါကတော့အလုပ်ဓမ္မအိမ်ပဲဖြစ်ပါတယ်အဲ့တော့ဒီမှာတစ်ချက်ထောက်လိုက်အများဆုံး2500စန့်တယ်ဒီအောက်ကလည်းအများဆုံး2500စန့်တယ်အဲ့တော့ကျွန်တော်တို့ကကလန်အိမ်ကိုပြင်ချင်တယ်ဆို1000စုရမယ်1000စုရမှာဖြစ်တဲ့အတွက်ဒီရဲ့ရွှေကန်တွေကို upgrade လုပ်ဖို့လိုအပ်တယ်ဟုတ်ပြီနော်အားပြီးတော့ကျွန်တော်ရဲ့ screen ရဲ့ဘယ်ဘက်ချမ်းမှာဘယ်ဘက်ချမ်းအလဲကောင်မှာရှိတယ်အဲ့ဒါကကျတော့ကျွန်တော်စာပို့ဝင်ရအတွက်အသုံးပြုတာအပေါ်မှာရှိတဲ့ဖလားကျတော့ကျွန်တော်တို့ရဲ့ rank ကိုပြောတာအဆင့်ကိုပြောတာအပေါ်မှာရှိတဲ့နှစ်လေးကိုနှိပ်လိုက်ရင်ဒီမှာကျွန်တော်တို့ profile ရှိမယ်ပေါ့နော် profile ရှိမယ် profile ရှိမယ်ပြီးကလန်စောက်ပြီးတော့ကျွန်တော်တို့မှာကလန်ရှာလို့ရမယ်ပေါ့နော် social ကကျတော့ကျွန်တော်တို့ဒီမှာတငယ်ချင်းရှာလို့ရတယ်တငယ်ချင်းရှာခြင်းတယ်ဆိုရင်သူ့ရဲ့ ID ကိုတောင်းအောင်ပဲပေါ့နော်ကျွန်တော်ကဒီမှာ ID ထည့်လိုက်မယ်အဲ့မှာကျွန်တော် ID ထည့်ကြည့်မယ်ပေါ့နော် copy လုပ်တာမရဘူး copy လုပ်တာမရဘူးဆိုတော့28 RO C 8 R 2 8R 2P ပေါ့နော် 8R 2P ရှာကြည့်လိုက်မယ်ဗျာ ID မားရင်လည်းမားမလား ID မားတော့တေချာတော့ ID မားတော့ကျွန်တော်ဒါကျွန်တော်အိမ်မဟုတ် 28R0 R08 28R0 โอเคအဲ့မှာ paste လုပ်ကြည့်မယ်ဗျာထားပါတော့အဲ့ဒါတငယ်ချင်း ID ထည့်လိုက်ရင်ရပြီပေါ့နော်ဟုတ်ပြီနောက်ထပ် set ရှင်းပြမယ်အဲ့ဒါဘာလဲဆိုရင်ကျွန်တော်ဒီဘယ်ဘက်အောက်ခြေမှာရှိတဲ့ပလင်းပုံနဲ့ဓာတ်ပုံနှိပ်လိုက်ရင်ဒါကကျတော့လူထုတ်တဲ့နေရာရောက်သွားလိမ့်မယ်လူထုတ်တဲ့နေရာမှာလည်း army ရှိမယ် train true ရှိမယ် battle space ရှိမယ် quick train ရှိမယ် battle space ကကျတော့ space ရထုတ်လိုက်ရပါတော့အဲ့မှာကျွန်တော်ဒီဘယ်ဘက်အောက်ခြေမှာဟိုမြေပုံလေးရှိတယ် ADDACK အသက်ရှိတယ်အဲ့ကောင်လေးကိုနှိပ်လိုက်ကျွန်တော်တိုက်ခိုက်တဲ့နေရာ3မျိုးရှိတယ်အောက်ဆုံးကကျတော့ multiple player ကကျတော့သူများရွာတွေရှာပြီးတိုက်တာသူ့တစ်ခါရှာရင်90ပေးရတယ်အဲ့ဒါကျတော့ဖလားတက်တယ်ဗောနော်အလဲက single player ကျတော့ကျွန်တော်မှင်စာအိမ်တွေတွားတိုက်ခိုက်တာအဲ့ဒါလေ့ကျင့်လို့ရတယ်ဗောနော်အပေါ်ဆုံးက practice ကလည်းအတူတူပဲလေ့ကျင့်တာသူ့ကိုလေ့ကျင့်နေဆိုရင်သူတို့တိုက်ခိုက်လို့ရတဲ့ပုံစံအကုန်ပြန်ရတယ်ဗောနော်ဟုတ်ပြီအဲ့တော့ကျွန်တော်အလဲကောင်တက်တဲ့အပေါ်မှာရှိတဲ့လူပုံလေးရောအဲ့ဒါပါလဲဆိုအလုတ်တမားပဲဖြစ်ပါတယ်လောလောဆယ်အလုတ်တမား2အိမ်ရှိရဖြစ်တဲ့အတွက်2x2လို့ပြနေရပါတော့2x2ပြနေတယ်ဒီဟာကျတော့ကျွန်တော်တို့ရွာကိုကွာကွယ်ပေးတဲ့ဒိုင်းဖြစ်ပါတယ်အမှကနန်းနေရှိနေကျွန်တော်တို့ရွာကိုလာတိုက်လို့မရပါဘူးဘယ်ညာဘက်အပေါ်မှာရှိတဲ့ရွှေအားကျတော့ဒါရွှေအများဆုံးဆက်တဲ့ပမာဏအများဆုံးဆက်တဲ့ပမာဏအောက်ကဥစ္စာကျတော့ဂျန်လို့ခေါ်တဲ့ရေဒနာပေါ့နော်ပြီးရင်setting ရှိမယ် setting မှာကျွန်တော်တို့ Facebook နဲ့ချိတ်လို့လည်းရတယ်ဟုတ်ပြီနော်ပြီးကြရင်ဒီမှာ SHOP shop မှာဆိုရင်ကျွန်တော်တို့ဒီမှာဈေးဝယ်လို့ရရပါတော့ level တင်လိုက်ပြီဆိုရင်ကျွန်တော်တို့ဝယ်လို့ရတဲ့ပစ္စည်းတွေရှိမယ်အဲ့ဒါတွေဝယ်ရမယ်အဲ့တော့အလုပ်သမားကိုဝယ်ခြင်းစိတ်ဂျန်900ပေးရမယ်
ဟုတ်လားအဲ့ပြီးတော့အဲ့ဒီမှာကျွန်တော်တို့ယာတီ alike ပေါ့နော် for you လို့ community လို့ပါတော့ဟုတ်လားအဲ့တော့ကျွန်တော်အခုလောက်ရမှာဘာလို့ရမလဲဆိုတော့ရွှေကန်ကို upgrade လုပ်ရမယ်အဲ့တော့ရွှေကန်ကို upgrade လုပ်လိုက်မယ်ပြီးကြရင်ဒီရဲ့ Eliza ကန်ကိုလည်း upgrade လုပ်လိုက်မယ်ဟုတ်ပြီနောက်ဗီဒီယိုမှာပြန်လည်ဆက်ကြရအောင်